အားလုံးပဲမင်္ဂလာပါဒီနေ့ story လေးတစ်ခုဖန်တီးကြ story နမူနာတစ်ခုဖန်တီးပြမယ်နော်အဲ့တော့ဒီကြောင်လေးကိုဖယ်လိုက်မယ်ထဲမှာတစ်ခုယူလိုက်အောင်ဝတ်စာရေးလိုက်မယ်ပြီးနောက်သူနဲ့စကားပြောမယ်လူတစ်ယောက်ယူမယ် people ထဲမှာဒါလေးယူလိုက်โอเคဒီနှစ်ခုကကြာအရွယ်စား site ကြီးနေရဆိုလို့ရှိရင်တို့သေးလိုက်ပြီပေါ့နော်ဒီမှာ site 100ဖြစ်နေအားကို80လောက်ထားလိုက်မယ်โอเคတို့လည်းသေးလိုက်မယ်တို့90လောက်ထားလိုက်မယ်โอเคပြီးတော့သူတို့ကိုနောက်ခံ background ထည့်မယ် background ထဲမှာbackground into โอเคဒါထည့်လိုက်မယ်wish ဟောက်ပေါ့နော်ဒီ AN နာမည်โอเคအဲ့ဆိုသူတို့နှစ်ယောက်ကိုမျက်နှာချင်းဆိုင်လုပ်ပေးဖို့ဆိုရင်ဒီဘက်ကိုမျက်နှာချင်းဆိုင်လှည့်လိုက်မဟုတ်ဒီရုပ်လေးဒီကောင်မလေးအဲ့ဆိုရင်သူ့ဘောကို click တစ်ချက်ထောက်ပြီးရင်ဘောဟိုဘက်မှာ console ဆို click ရှိရဲ click တစ်ချက်နှိပ်မယ်โอเคအဲ့မှာ flat horizontal ရှိရတစ်ချက်နှိပ်လိုက်အဲ့ဆိုမျက်နှာချင်းဆိုင်ဖြစ်သွားပြီအဲ့ဆိုရင်ရတယ်โอเคအဲ့တော့စကားပြောအောင်စကားပြောတဲ့ပုံမြင်လုပ်မယ်ဆိုစကားပြောပါပေါ့နော်အဲ့ဆိုရင်ဒီ wizard ကိုစကားပြောခိုင်းမယ်အဲ့ဆိုရင် look ထဲမှာ say hello ဆိုတာအဲ့ဒီက default အနေနဲ့ရေးထား hello အဲ့ဆိုရင် click တစ်ချက်နေတော့ hello လို့ပြောတယ်အဲ့တော့ကိုက hello မပြောချင်ဘူးအဲ့တော့ဒီအိမ်ကနေကြိုးဆိုပါလေဆိုတော့ magic house ကနေကြိုးဆိုပါလေလို့ပြောတော့ welcome sorry welcome to magic house okay welcome to magic house ဒီ magic house ကနေကြိုးဆိုပါလေဆိုပြီးတော့ပြောမှာပေါ့ဟုတ်ပြီ okay အဲ့တော့ဒီအလံအစိမ်းလေးကိုနေတိုင်းစကားပြောအောင်ဆိုရင် advanced ထဲမှာ one green flag click ရှိရဲဒါတစ်ချက်ယူလာပြီးအလံစိမ်းနေလာအဲ့ဆိုရင်သူစကားပြောနေ okay အဲ့တော့ပြီးရင်သူကလည်းပြန်ပြောမှာပေါ့သူအပြင်သွားခြင်းနဲ့ဆိုတဲ့အကြောင်းအဲ့ဆိုရင်သူကမော်စရာကြီးဆိုတော့သူပြင်သွားခြင်းနဲ့ဆိုတာကိုဒီကောင်မလေးကပြောမှာအဲ့ဆို look အဲ့ဆိုဒီမှာI want to go outside okay အဲ့ဒါက I want to go outside ပြောအဲ့တော့ဒီမှာအလံစိမ်းလေးကိုနေရင်စကားပြောဒါဆိုနေတယ်အခုကအတပြိုင်နက်တည်းစကားပြောနေဒါဆိုနေတယ်ဟုတ်တယ်နော်အဲ့တော့တယောက်ပြီးမှတယောက်ပြောလို့မယ်အဲ့တော့ wizard ပြီးမှဒီကကောင်မလေးပြောမယ်ဆိုတော့အဲ့တော့ wizard ကြီးအဲ့ဆိုရင်သူ့ကို control ထဲမှာ weight ရှိရ weight တည့်ထည့်လိုက်မယ်အဲ့ဆိုမှအဲ့ဆိုပြောကြည့်မယ်ဒီမှာကျနှစ်ခုပေါ်နေပြီဘာလို့ပေါ်လဲဆိုတော့ wizard စကားပြောတာဒီစာတန်း2စက္ကန့်ကြာပေါ်နေမှာအဲ့တော့2စက္ကန့်ကြာပြီးမှဒီကောင်မလေးစကားပြောအောင်လုပ်မယ်အဲ့ဆိုရင်ဒီမှာ weight 2စက္ကန့်နေရာမှာ2စက္ကန့်ပြန်ပြောင်းပေါ့နော်1စက္ကန့်နေရာမှာ2စက္ကန့်ပြန်ပြောင်းလိုက်ပါအဲ့ဆိုရင်ရအဲ့ဆိုရင်တယောက်မှတယောက်စကားပြောပါဦး okay ရအဲ့တော့ तू ကအပြင်သွားခြင်းလည်းလို့ပြောတယ်အဲ့တော့ဒီမော်စီယာကြီးက तू အပြင်သွားအောင်လုပ်အောင်ပေါ့အပြင်ရောက်သွားအောင်လုပ်အဲ့ဆိုရင်ဒီ background ကိုချိန်အောင် background နောက်တစ်ခု change လိုက်မယ် auto ဒါလေးလိုက်မယ်တော်ရရောက်ပါ okay အဲ့ဒါဆိုတော့ तू ကအပြင်သွားခြင်းလည်းဆိုတော့အပြင်ချိန်လိုက်ပြီဆိုရင်ဒီ look ထဲမှာswitch backdrop ရှိတယ်ပြီးရင် switch backdrop ပထမဆုံးသူကဘာမှရှိရဆိုတော့ wish house မှာရှိရဒီ background ရဲ့ဒီဟာလေးတွေကကြတော့ wish house တို့ဒီနာမည်လေးတွေကကြတော့ဒီ background ရဲ့နာမည်လေးအဲ့တော့ဒီ state ကိုတစ်ချက်နှိပ်ပြီးလို့ရှိရင်ဒီမှာ backdrop တစ်ချက်နှိပ်ကြည့်အဲ့ဒီ backdrop မှာဒီဟာရဲ့ဒီအိမ်ရဲ့နာမည်ဒီနေရာရဲ့နာမည်ကကြတော့ wish house နောက်ကခုနတော့ဒီတော့ရဲ့နာမည်ကကြတော့ jungle အဲ့တော့အစောပိုင်းမှာသူရှိနေတာစစချင်းမှာသူရှိနေတာက wish house မှာရှိနေတာပြီးရင် wait အဲ့တော့ဒီမှာ wizard ကစကားပြောပြီး2စက္ကန့်ကြာတဲ့အချိန်မှာဒီကောင်မလေးကစကားပြောမယ်သူကောင်မလေး2စက္ကန့်ကြာတဲ့အချိန်ကြာမှာနောက် background နောက်တနေရာကိုချိန်သွားမယ်အဲ့ဆိုရင်ဒီနောက်မှာဘယ်လောက်ဆိုတော့ဒီမှာ2စက္ကန့်ဆိုတော့အားလုံး4စက္ကန့်ဒီစက္ကန့်ကြာမှာနောက် background တစ်ခုချိန်မယ်ဆိုတော့ look switch backdrop ရှိရယ် backdrop တစ်ခုယူမယ်
baby မှာဆိုဂျန်ငယ်ပေါ့တောတွေနောက်တောတွေကိုချိန်လိုက်မှာပေါ့အဲဆိုရင်ဒီ one green flag click ကိုယူမယ်အဲဆိုရင်ဆက်စချင်းအလံစိမ့်နှိပ်လိုက်တာနဲ့ဒီ start ဆိုရအောင်နှိပ်လိုက်တာနဲ့ဒီမော်စရာရစကားပြောမယ်မော်စရာကြီးပြီးသွားလို့ရှိရင်ကောင်မလေးကပြောမယ်ပြီးရင်အပြင်ရောက်သွားမယ်โอเคလုပ်ကြည့်အောင်โอเคသူကအပြင်သွားခြင်းနဲ့ဆိုတော့အပြင်ရောက်သွားတယ်ဒါပေမဲ့အပြင်ရောက်သွားတဲ့အချိန်မှာမော်စရာယူမလို့ကျွန်တော်မော်စရာယူဖျောက်ပလိုက်မယ်မော်စရာယူဖျောက်ပလိုက်မယ်ဆိုရင်ဒီ wizard ကိုတစ်ချက်သွားမယ်သွားပြီးရင်ဒီမှာadvance မှာ one background switch ဆိုတာရှိတယ် okay one background switch to ဒီမှာ background 1ဆိုတော့ဒီက click တစ်ချက်နှိပ်မယ်အဲ့တော့ဒီ jungle ခုန jungle ဆိုတဲ့နေရာကိုချိန်သွားတဲ့အချိန်ကျရင်မော်စရာယူဖျောက်လိုက်မယ်ဆိုတဲ့ကြောင့်look ထဲမှာ ဟာရှိတယ်သူဟာဖျောက်လိုက်မယ်နောက်တစ်ပြန်လုပ်ကြည့်အောင်โอเคသူမရှိတော့မော်စရာကြီးမရှိတော့နောက်ဆိုပြန်ပြီးတော့နောက်ကပြန်စကြည့်မယ်မရှိတော့ဘူးမော်စရာကြီးအဲ့ဒါဘာလို့မရှိရလဲဆိုတော့ဒီမှာဖျောက်ထားတဲ့ဟာသူကမှတ်သွားတာအဲ့တော့ပထမဆုံးအချိန်လေးမှာသူရှိနေရတယ်ပေါ့အဲ့ဒါဆို show ဆိုရအောင်ဒီမှာပြန်တက်ထားโอเคပြန်လာโอเคအဲ့ဆိုရင်ဒုတိယတော့ရဲရောက်သွားတဲ့အချိန်ညရင်မော်စရာကြီးမရှိတော့ဘူးအဲ့ဆိုရင်ပြန်ပြီးအစားပြန်လမ်းကြည့်မယ်โอเคအဲ့ဆိုရင်ကောင်မလေးကြီးပြန်သွားမယ်ပြီးတော့သူကစကားပြောမှာပေါ့ဒီဝယ်မော်စရာကြီးမရှိတော့တဲ့အကြောင်းလုတ်ထဲမှာ say ဘာပြောမလဲဆိုတော့ where are you ပေါ့ sorry where are you the runs at ERD wizard okay where are wizard အဲ့တော့ဒီဟာတစ်ချက်နှိပ်ကြည့်မယ်ဒီဟာကိုဒီမှာ click တစ်ချက်နှိပ်ကြည့်မယ်နှိပ်ကြည့်တော့သူက welcome to magic house ဆိုပြောမယ်ကောင်လေးသူက I want to go outside သူပြင်ထွက်ချင်တယ်ပြောမယ်ဒီ location change သွားတဲ့အချိန်မှာဒီစာတန်းကပေါ်လာ where are you wizard ဆိုတဲ့စာတန်းပေါ်လာတာနည်းမြန်နေဘာလို့လဲဆိုတော့4 second ကြာတဲ့အချိန်မှာဒီ background လည်း change သွားတယ်ပြောမယ်ဆို location နေရာလည်း change သွားတယ် change သွားတဲ့အချိန်မှာစကားလည်းပြောပါဆိုတော့တစ်ချိန်နဲ့မှအတူတူဖြစ်နေအဲ့တော့ဒီဟာကိုလောက်မှထားမယ်ဆိုတော့5 second လောက်ထားလိုက်မယ်sorry ဒီက5 second မဟုတ်ဒီကြားထဲမှာ wait ထည့်လိုက်မယ်ပေါ့နော် control ဒီကြားမှာထည့်လိုက်မယ် wait ဒီ1 second ပြီးတော့မှဒါပြောမယ်ပေါ့နော်မဝင်ညံနေလို့ okay အဲ့ဆိုရင်ဒီနာကုတ်တင်လေးကိုရှင်းပြရမယ်ဆိုရင်အလံအစိမ်းလေးလိုက်တာနဲ့သူကဒီအလံအစိမ်းလေးလိုက်တာနဲ့ဒီကောင်မလေးက I want to go outside ဆိုပြီးတော့သူပြောမယ်ပြောတော့ဒီမှာ2 second ကြာမယ်ဒီမှာ2 second ကြာမယ်ဆိုတော့အားလုံး4 second ကြာတဲ့အချိန်မှာနောက်ထပ် background တစ်ခုချိန်သွားတယ်သူဂျန်ကယ်ဆိုတဲ့ background တစ်ခုချိန်သွားတယ်မှာ4 second ကြာရင်မှာ background တစ်ခုချိန်သွားတယ်ပထမဆုံးရှိနေမဲ့ background က which ဟောက်မှာရှိနေတာဒီနှစ်ခုပေါင်း4 second ကြာတဲ့အချိန်မှာ background နောက်တစ်ခုချိန်သွားမယ်အဲ background 4 second ကြာပြီးချိန်သွားပြီးတော့မှ1 second ကြာတဲ့အချိန်မှာ where are you wizard ဆိုပြီးတော့ထပ်ပြီးမိမယ်ပေါ့နော်စကားစပြောမယ်အစိပြန်ပြီးတော့ run ကြည့်မယ် okay location တစ်ခုနဲ့တစ်ခုနေရာ background တစ်ခုနဲ့တစ်ခုချိန်သွားတဲ့နေရာမှာအတန်ထွက်အောင်လုပ်ချင်လည်းရတယ်အဲ့တော့ဒီနားလေးမှာအတန်ထည့်လိုက်အောင်sound ဒါလေးထည့်လိုက်ဒီရိုက်ထည့် okay ဒါပါတဲ့ okay
okay ဒီနားလေးမှာတန်ထည့်လိုက်ရရတယ်ဒီနားလေးမှာထည့်မယ်ပေါ့နော်ဒီ magic ဟာကနေကြိုးဆိုပါလဲဆိုတဲ့နေရာမှာလည်းအတန်ထည့်ကြည့်လိုက်မယ်တန်ထည့် okay okay ဒီကတော့နမူနာလောက်ပြတာပေါ့နော်ဒီ story နမူနာလောက်ပြတာအဲ့တော့ကိုယ့်ဘာသာကို story တွေbackground တွေတစ်မျိုးပြီးတစ်မျိုးချိန်ပြီးတော့တစ်ခုတည်းပို့တဲ့ background တွေချိန်ပြီးတော့story လေးဖန်တီးကြပါဒီချိန်ကတော့ဒါအရှင်းဆုံးပြောပြပါပေါ့နော်ဒီချိန်ကတော့ location background နှစ်ခုလောက်ကိုပဲချိန်ပြအများကြီး background နှစ်ခုတည်းပို့ပြီးတော့အများကြီးချိန်သွားရင်ပုံမြင်အရှိကြီးဖြစ်သွားမှာပေါ့နော်အဲ့တော့ကိုယ့်ဘာသာကိုဇက်ပြီးတော့ကိုယ့်ဘာသာကိုဖန်တီးကြပါအားလုံးကျေးဇူးတင်ပါတယ်